17 kuneggio na piye we la te ko bin yaw shi la ba bi ya tin e kaung ji bin la ha di ni chana lo myama kyan yan tin naw sit ni ne mait tha pwe le shi de ni ko mon naw mya a long paw do bi ya shi kaung ji bin la mya cha yaw ba se lo shi u swa la te ni de ne du no ko sa su taung na ba de bi ya shi e kaung ne chin ko byan u ba chi lai de ka ma pi kae le me la ta la lo ma ဒီ జ్ఞాని ကိုပျော်ရွှင်စွာကျင်းပနိုင်ခဲ့တယ်ကျွန်တော်တို့အသင်းတော်ရဲ့အောက်ရီးမြားဖြစ်ကြတဲ့ဘလုံးကောင်းမျိုးကိုတွားရောက်ခဲ့တဲ့အစီအစဉ်တော်တော်ကောင်းကင်မရာမျိုးကိုတွားရောက်တဲ့အစီအစဉ်တော်တော်ကောင်းဝါကောင်ပေါ်လာကိုတွားခဲ့တဲ့အစီအစဉ်အားလုံးတည်းလည်းရရှိကောင်းမြတ်ခြင်းကိုပုံမှန်ရှိတဲ့အသင်းတော်များနဲ့အတူတူကမိသားဝဲရတဲ့အခါမှာအင်တာမှာဝဲဝမ်းမြောက်ပျော်ရွှင်စရာကောင်းပါတယ်ခြေတော်
တူဩဝါစာဒုတိယပါအခန်းကြီး2အခန်းငယ်14မှာပါတဲ့အတိုင်းငါတို့သည်ခရစ်တော်နဲ့အတူအောင်ပွဲကိုအစဉ်ခံစီခြင်းကလည်းကောင်းထိုသခင်ကိုတည်ခြင်းအမွှေးကြံသည်ငါတို့အားဖြင့်အယံ့ယံ့၌ပြတ်ွားစေတော်ဘုရားခင်ကျေးဇူးတော်ကိုချီးမွမ်းခြင်းရှိစေသတည်းဆိုတဲ့ဆောင်းဖို့လာပြီးအတိုင်းဒီလမှာကျွန်တော်တို့ရဲ့တက်တာကိုပြန်လည်ပြောဆင်ခြင်ကြပါစို့ရှေးဦးစွာကျွန်တော်တို့ရဲ့တက်တာမှာငါတို့ဒီခရစ်တော်နဲ့အတူအောင်ပွဲကိုအစဉ်ခံစေခြင်းဟာဆိုတဲ့အခါမှာကျွန်တော်တို့ရဲ့တက်တာဟာဆုံးရှုံးခြင်းကိုတစ်ခါပြန်မှကျွန်တော်တို့ရောက်တတ်တဲ့သဘောလေးတွေရှိပါတယ်ခရစ်ယာန်ဖြစ်နေကစားလောကဒဏ်ရဲ့ဖြစ်စီမှုစိတ်ရဲ့ဖြစ်စီမှုဒီနေ့ပဝန်ကျင်မှာဖြစ်ပျက်နေတဲ့အရာခတ်သိန်းတို့ကကျွန်တော်တို့ကိုရှုံ့နေလူများအဖြစ်ကြည်ညာလို့ကျွန်တော်တို့ကိုယ်တိုင်ကလည်းရှုံ့နေနေတဲ့အခြေအနေမျိုးမှာရောက်တတ်ပါဒါပေမဲ့မိတ်ဆွေကျွန်တော်တို့တက်တာတဲ့တည်ငောင်းကတော့ယေရှုခရစ်အားဖြင့်အောင်ပွဲကိုကျွန်တော်တို့အစစ်ခံနိုင်ပါတယ်။ဘာကြောင့်လဲ?ထိုသခင်ဟာအောင်မြင်တဲ့အရှင်သခင်ဖြစ်တယ်။ထိုသခင်ဟာအသက်ရှင်တဲ့သခင်ဖြစ်တယ်။ထိုသခင်ဟာကျွန်တော်တို့နဲ့အတူရှိနေတဲ့သခင်ဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ကိုအခုဒီလက်တဲ့ကျော်လာတဲ့မှာလဲဆက်ပြီးတော့လမ်းပြပေးမယ်ရှင်ခင်ဖြစ်တဲ့ကြောင့်အောင်ပွဲကိုအစဉ်ခံနိုင်ဖို့ရန်အတွက်ယေရှုနဲ့ကျွန်တော်တို့အမြဲတမ်းဒီနေ့ဆက်သွယ်ပြုမှာယေရှုကြီးပုံစိုးလမ်းပြမှုနိုင်ရှင်းတမ်းဖို့ရန်အတွက်ရည်ကြီးပါတယ်ဒုတိယချက်မှာကျွန်တော်တို့ရဲ့ရှောင်လန်းတဲ့အသက်တာမှာကျွန်တော်တို့ကိုသခင်ယေရှုကသူ့ကိုတည်ခြင်းအားဖြင့်အဲ့ဒီတည်ခြင်းရဲ့အမွှေးအကြိုင်ပြန့်နှံ့စေရန်အတွက်သူစီစဉ်ပေးပါမိတ်ဆွေအခုကျွန်တော်တို့စီနေမြို့ကိုရောက်ရှိနေပြီဖြစ်သည်ဩစတြေးလျဗေနီယာရောက်ရောက်ဗမာပြည်ပါပဲနေနေဗမာပဲနေနေမိတ်ဆွေဟာယေရှုကိုသိတယ်ကြွလဲဆိုလို့ရှိရင်အဲ့ဒီအမွှေးနတ်တာလေးကတကယ်ပန်းရနတ်လေးကဲ့သို့ကဘာရရကိုပြန်ပွားနေမှာဖြစ်ပါတယ်မိတ်ဆွေရဲ့သိခြင်းတခုတည်းမဟုတ်ပဲနဲ့မိတ်ဆွေရဲ့သိခြင်းအားဖြင့်မိတ်ဆွေအသက်တာပြောင်းလဲမှုအားဖြင့်အဲ့ဒီအမွှေးနဲ့လာတာကဘာရဲ့ကိုပြန်မှုရှိပါလဲအခုဒီလမှာကျွန်တော်တို့သင်တော်အနေနဲ့ဒီနေ့ Praise and Worship Team နဲ့ကျွန်တော်တို့တူတကွဒီ New Zealand Auckland မှာရှိတဲ့အယုံကြည်သူများနဲ့တွေ့ရမိတာအဖွဲ့ကိုရှိပါတယ်တရားဆူတောင်းပေးပါအဲ့ဒီမှာလည်းဘုရားရှင်နော်ပြီးတဲ့အမွှေးနဲ့လာကိုဆက်လက်သင်ပြဖို့ရန်အတွက်မိတ်ဆွေရဲ့ဆူတောင်းခြင်းဓမ္မလိုအပ်ပါတယ်အသင်းသူသင်တော်များအားလုံးတွေ့တာမကဒီနေ့ဘုရားရှင်ဤနိုင်ငံတော်စားတဲ့ဝင်ကျဲဝင်းစင်အတွက်မိတ်ဆွေကိုဘုရားသခင်အလိုရှိပါတယ်ကျွန်တော်တို့အသီးသီးကိုလည်းအလိုရှိပါတယ်အဲ့လိုသင်ပြမှုရန်အတွက်ပြုတော်မူသောဘုရားသခင်ယေရှုတော်ဆိုတဲ့အခါမှာခြေတော်ညီဘုရားတော်စာလံ36အပိုင်းငယ်1မှာပါတဲ့အတိုင်းယေရှုတော်မှာတပါအခြားသောမင်္ဂလာကြီးကျွန်တော်မှာမရှိပါလို့ဖော်ပြထားပါတယ်ညီကိုဘုရားတော်ယေရှုတော်ဟာကျွန်တော်တို့ကိုဒီလိုမျိုးအခြေအနေမျိုးရောက်စေတဲ့အရာဖြစ်ပါတယ်အဲ့တော့အဲ့ဒီယေရှုတော်ကိုကျွန်တော်တို့ကချီးမွမ်းကြွခြင်းအားဖြင့်ယေရှုတော်ကိုကောင်းရပြတ်သွားပြီးတော့မှတပါးသူတက်တော်တဲ့ကောင်းကြီးဖြစ်မှာဖြစ်ပါတယ်။ဒီလားအတွက်တော့ကျွန်တော်တို့ဆုတောင်းပေးရမှာအဖွားအိုက်တာ။ကျမ်းမာရေးအတွက်ဖြစ်တယ်။အဖွား90နဲ့တုံတင်ရှိပါပြီ။ဒီနေ့အသိတော်မှာအင်တာမအားကိုရတဲ့အဖွားဖြစ်တယ်။ဒါအပြင်ဂျုံလာပထမအပတ်မှာဆရာမအန်ထူရာကျွန်တော်အသိတော်ရဲ့ဒီနေ့အဆိုဆေးပါစတာသူနဲ့ team ကကော့ဆာလာမှုတော်ရုံးမှာမင်းစတရီကိုရှိတယ်ကျွန်တော်တို့ကတော့ဂျွန်လာ18ရက်ကနေ21ရက်နေ့အထိမှာအောက်တလမြန်မာတော်ရုံးပြောင်းရှိပါတယ်ဒီလမှာလည်းဖျားရှိကျွေးဝါသောကောင်းကြီးမင်္ဂလာပြီအသင်းတော်မှာရှိတဲ့လူကြီးလူငယ်လူရွယ်လူလတ်အားလုံးဒ
ကဘာရရတာကျွန်တော်ရဲ့ဝက်ဘ်ဆိုက်ကိုကြည့်နေကြတဲ့နားထောင်နေကြတဲ့လေ့လာနေကြတဲ့ပြည်များအားလုံးပေါ်သူလဲထာဝရဘုရားခင်ကောင်းကြီးမင်္ဂလာကြီးမိတ်ဆွေရှိတဲ့နေရာမှာကြားရောက်ပါစေဆုတောင်းကြပါစို့နန္ဒမေတ္တာရှင်ဖာဘုရားခင်ကျော်လာနေလူကိုယ်ကြီးကောင်းကြီးမင်္ဂလာတို့သည်ယနေ့ကဘာရရတဲ့ရှိကြသောကိုရရှင်ရဲ့ယုံကြည်သူများကိုရရှင်ရဲ့မိစနစ်တော်သူများကိုရရှင်ရဲ့ကယ်တင်ရှင်
今天等到伊死路年月前，啊，等到你表面表耶稣伊面头有破表情，啊，等到你过个先接受了来说了，都得寄托伊，哎，我们哩个在上头等到撇些话咪将讲几句话，耶稣不要伊那么来受到耶。